ဒီခါမှာတော့အသစ်ဆက်ဆက်အခုမှထွက်ထားတဲ့ Samsung Galaxy S24 Ultra ကိုအန်ဘောက်ဆင်းလုပ်ကြည့်ရအောင်ပါ။ဘာမှမပြောခင်မှာဒီ S24 Series တွေကိုမကွေးရှော့ပေးမောနဲ့ရွှေအရာဆိုင်ကြီးတွေမှာပရီအော်ဒါမှာရိုးရနေပြီနော်။ပရီအော်ဒါအကြောင်းလေးကိုလည်းနောက်ဆုံးမှအသေးစိတ်ရှင်းပြပေးထားပါတယ်ရှင်။ ဒီဇိုင်းကဒီဇိုင်းကြည့်မယ်ဆိုရင်တော့S22 Ultra ရော S23 Ultra ရောနဲ့တိတိတတ်တတ်ပြောင်းလဲသွားတာမျိုးသိမရှိဘူး။ဒါပေမဲ့လုံးဝ ဒီကဒီစပလေးကဆိုရင်လဲဆင်းရချီရီကိုပိုပြီးခံနိုင်ရရှိဖို့ကောလင်းကော်ရီလာဂလတ်အာမာကိုပြောင်းသုံးပေးတာကိုတွေ့ရတယ်။ဖုန်းတစ်လုံးအနေနဲ့တာမန်ဆင်းရချီရီဖြစ်လာတာကလည်းပိုပြီးနည်းသွားမယ်။ဒီစပလေးဆိုက်ကတော့အရင်လိုပဲ6.8 inches ရှိပါတယ်။ကြည့်ရတာလဲကြီးတောက်နေပြီးတကယ်ပရီမီယံဆန်တဲ့ဖုန်းတစ်လုံးရဲ့အရည်အသွေးကိုပြည့်အဝခံစားရမယ်။ဒါပေမဲ့ LTPO AMOLED True Display မျိုးစားကိုသုံးပေးတာပြီးတော့120Hz Refresh Rate အထိသုံးလို့ရမယ်။လုံးဝအသာသွားစေတဲ့အချက်ကတော့ Big Brightness ကလည်း2000ချောင်ရာနှစ်အထိတောင်ရာကြောင့်မလို့အချိန်မရွေးနေရမရွေးအလင်းဆုံးအသုံးပြုနိုင်မှာပါ။ ကလစီအီအရီလေးပါလာအောင်မှာဆိုတော့ဒါပြင်ထပ်ပြီးပြောပြပေးပါမယ်။ဒီပေါ်ဖော်မန့်ကိုထပ်ပြီးအထောက်အကူဖြစ်ဖို့အတွက်ထရက်ကစ်ဖရမ်ထပ်ပြီးထည့်ထားပါသေးတယ်။စတိုရေ့ဘိုင်းမှာလည်းUFS 4.0 စတိုရေ့တိုက်ကိုထည့်သုံးပေးပြီးတော့25GB 512GB နဲ့ 1TB အထိရွေးချယ်လို့ရပါသေးတယ်။ကင်မရာဘိုင်းမှာတော့ 8 Gen 3 chip ကိုတော့ထည့်ပြီးသုံးပေးထားပါသေးတယ်။နောက်ထပ်ထမ်းမှာကပ်ပစ်ဆက်တယ်လီဖိုတိုပါလာမယ်။ဘလို့သုံးလုံးလုံးဝညင်မှုဒီသုံးလုံးလုံးမှာ OIS ထည့်ပေးထားတယ်။တော်ရုံ ထိတ်တာလောက်ကတော့အေးစစ ပါပဲ။ဆယ်ဖီကင်မရာကတော့ထရက်မက်ကပ်ပစ်ဆယ်ပါ။ဘက်ထရီဘိုင်းကလည်းအရင်ဂျန်နရေးရှင်းနဲ့အတူတူပဲ။ငါတို့မီလီအမ်ပါဝါဘက်ထရီကိုပိုတီဖိုင်ဝက်ချာဂျာစပီဒ်နဲ့လာပါတယ်။ဒီတော့ပါလာသနက်စပက်စဖီကေးရှင်းတွေကတော့လုံးဝအမိုက်စားပဲ။ကဲရတာကလည်းတကယ်ကိုမိုက်တယ်။သူ့ရဲ့မြင်ရတဲ့ဒီဇိုင်းအရာရောပေါ်ဖော်မန့်အရာရောအက်စ24 Ultra ရဲ့ဖီချာတွေအရာရောလုပ်ငန်းရှင်တွ
Biro Crib Case, 45 Watt Travel Adapter, Sai Lasamigo, Preorder Gift Anine, Yashi Omawa. Now Biro, S24 Series Net Adudu, Glassy Watch 5 or Watch 6 Series, Tamamaho, Glassy Best FE, Tomho, Best 2 Pro Mago, Tamawa Yubaka, 25% Ati, Discount Yashimawa, Watch Net Best Miago, Drop Away Yubaka.
က 35% အထိ discount ရရှိအောင်မှာပဲဖြစ်ပါတယ်။ pre-order ကာလကတော့ January 18ရက်နေ့မှ February 6ရက်နေ့အထိဖြစ်တာကြောင့်အရန်မိုက်တဲ့ pre-order gift တွေ discount ရရှိအောင် pre-order မှာယူပြီးဝယ်ယူလို့ရပါပြီ။ဒါအပြင်မကွေ shopping mall နဲ့ Shwe area site ကြီးရမှာပြုလုပ်နေတဲ့125 cycle 6စီးအချိန်ကန်ထူနိုင်မဲ့2024နှစ်သစ် promotion ကြီးမှာလည်းပါဝင်ကန်ဆန်းခွင့်ရအောင်ပါမို့။S24 Series ဒီ pre-order မှာယူမယ်ဆိုရင်တော့ Magway Shopping Mall နဲ့ Shwe Area ဆိုင်ကြီးတွေကိုသာလမ်းလာခဲ့လိုက်ဖို့ဖိတ်ခေါ်လိုက်ပါရစေရှင်။